ဒီနေ့ကျွန်တော်တို့ပြောပြမယ့်ပုံမြင်ကောင်းလေးတစ်ပုဒ်ကတော့မင်းသမီးနှစ်ယောက်နဲ့ဘလူးလေးမယားဆိုတဲ့ပုံမြင်ပဲဖြစ်ပါရဲ့ရှင်။ ရှိရှိရုံကပေါ့ကွယ်တိုင်းပြည်ကြီးတပြည်မှာဘီရင်ကြီးတစ်ပါးရှိတဲ့ဘီရင်ကြီးရဲ့ဇနီးမိဖုရားကြီးကွယ်လွတ်သွားတဲ့အခါတမီးရော်လေးမင်းသမီးလေးနှစ်ယောက်ကြံခဲ့ပါတဲ့ဘီရင်ကြီးဟာ သူ့ရဲ့ဇနီးမိဖုရားကြီးတိတ်ဆုံးပြီးတိတ်မကြခင်ပါပဲနောက်ထပ်ဇနီးတစ်ထပ်ယူလိုက်ပါတော့တဲ့ဘီရင်ကြီးရဲ့ဒုတိယဇနီးတဲ့မိဖုရားအစ်တစ်ကဘီရင်ကြီးရဲ့တမီးရော်လေးနှစ်ပါးကိုဂရုမစိုက်ဘူးတဲ့ကွယ်တမီးရော်လေးနှစ်ပါးရဲ့ဖခင်ဘီရင်ကြီးဟာသူ့တမီးတွေကိုစောင့်ရှောက်ပေးဖို့သူ့ဇနီးအစ်တစ်ထံအနံ့ပါတဲ့အဲဒီကိစ္စကတနာစရာကောင်းလာတဲ့မင်းသမီးငယ်နှစ်ပါးကို
င်းမဆိုင်ကြဘူး။အဲဒီခါကျန်တဲ့မင်းသမီးတစ်ပါးကလည်းလက်ခံပြီးတော့သူတို့နှစ်ဦးဟာတောထဲကိုထွက်လာခဲ့ပါတော့တယ်။မင်းသမီးနှစ်ပါးဟာတောထဲမှာရပောင်းများစွာလှည့်လည်နေခဲ့ကြပါတယ်။အချိန်အတော်ကြာပြီးရဲ့နောက်မှာတော့မင်းသမီးတွေဟာဘလူးကြီးမောင်နှံပိုက်ဆိုင်တဲ့နန်းတော်တစ်ခုအနားကိုရောက်လာခဲ့ပါတော့တယ်။ဘလူးကြီးနဲ့သူ့ရဲ့ဇနီးတွေတို့ဟာလောလောဆယ်တော့သူတို့နန်းတော်မှာရှိမနေကြပါဘူး။အဲဒီမှာမင်းသမီးလေးတစ်ပါးကတောနဲ့ကြီးရဲ့မှာဒီလိုနန်းတော်မျိုးပိုင်ဆိုင်တဲ့သူကငါတို့လူမျိုးတွေကိုနှစ်ပေါင်းများစွာဒုက္ခပေးနေရဲ့ကြောက်စရာနတ်ဘလူးကလွဲလို့ဘသူမှမဖြစ်နိုင်ဘူး။ဟုတ်တယ်နော်။ဒါပေမဲ့အခုဒီမှာဘသူမှမရှိဘူးထင်တယ်။ဝီးကြီးကြရအောင်။စားစရာတခုခုရှာတွေ့မလားမသိဘူး။တောရင်းတစ်တည်းရေပဲစားရတာအလုံးပင်ပန်းနေပြီ။အဲဒီနောက်မှာတော့မင်းသမီးနှစ်ပါးဟာဘလူးမောင်နှံရဲ့အိမ်ထဲဝင်ပြီးတော့ထမင်းဟင်းနေရှာစားပါတော့တယ်။မင်းသမီးလေးတယောက်ကပရင်းပေါက်ကနေစောက်ကြည့်နေပြီးတော့ကျန်တယောက်ကတော့ညစာကိုချက်ပြုတ်တာပေါ့လေ။ဒီလိုနဲ့ဘလူးလင်မယာအိမ်ပြန်ရောက်လာတဲ့အခါမင်းသမီးတွေဟာချက်ပြုတ်လို့မပြီးကြသေးဘူးလေကွယ်။အဲဒီမှာမင်းသမီးနှစ်ယောက်ဟာအလွန်ထိတ်လန့်သွားပြီးတော့နန်းတို့ရဲ့အဘေါ်တက်ကိုပြေးတက်ကြတဲ့အဲဒီမှာပြန်ပြူးတဲ့အမိုးရှိပြီးတော့သူတို့နှစ်ဦးဟာအဲဒီထဲမှာပုံအောင်နေပါတဲ့အဲဒီနေရာကနေအရတွင်းဘက်ခြံဝင်းကိုပြန်ကုန်းကြည့်ရခါအရာအလုံးကိုရှင်းလေးစွာနဲ့မြင်နိုင်ပါတဲ့ဒါပေမဲ့ထိုးကောင်မှုဟာဘလူးကြီးနဲ့သူ့ရဲ့ဇနီးတို့နှစ်သက်တဲ့နေရာတစ်ခုဖြစ်နေခဲ့တဲ့ကွယ်ဒါပေမဲ့သူတို့ဟာပူပြင်းတဲ့နွေရာသီညနေခင်းများမှာတော့ကောင်မိုးပေါ်မှာထိုင်ကြမှာမဟုတ်ပါဘူး။ပွင့်လင်းတဲ့နေရောင်ရတာကြောင့်ထိုနေရာမှာသူတို့ရဲ့အဝတ်တရဝဲအချောက်ခံပြီးတော့ချိန်ဆွဲထားကြပါတည်း။မင်းသမီးနှစ်ယောက်ဟာအဲ့ဒီနေရာမှာပုန်းနေကြရပါတယ်။အဲ့ဒီနေရာမှာအကြကြီးဖုံးကွယ်နေလို့ကတော့ရမှာမဟုတ်ပါဘူး။ဘလူးကြီးဟာအိမ်ထဲကိုရောက်လာတဲ့အခါလှည့်ပတ်ကြည့်ရှုတယ်ပြီးတော့သူ့ရဲ့ဇနီးတဲ့ဖြစ်သူကိုမိမမင်းပရိဘောကတွေရွှေ့ထားသေးလား။အရာအားလုံးကဒိုးသွားတော့နဲ့မတူမင်းလုံလိုက်တာလား။အဲရီကဘလူးကြီးရဲ့ဇနီးကမဟုတ်ဘူးလို့ပြန်ပြောပါတယ်။ဒါရီယိုဘသူလုံမှန်ငါလည်းမသိဘူး။တယောက်ယောက်ကထမင်းဟင်းချက်ထားပြီးပြီ။အဲရီလိုဘလူးကဆက်ပြောပါတယ်။မင်းထမင်းချက်ထားရလား။မဟုတ်ပါဘူးတော့။အဲရီလိုဘလူးမကလည်းပြန်ကြည့်ရပေါ့လေ။ငါမလုပ်ဘူး။ဘသူလုပ်တာလည်းမသိဘူး။အဲရီကဘလူးမကသူ့ရဲ့နှာခေါင်းနဲ့လေးရဲမှာအကြိမ်ပေါင်းများစွာလှည့်လည်အနံ့ခံပြီးတော့ဒီနေရာမှာတစုံတယောက်ရဲ့အသွေးသားနဲ့ငါရနေရဲ့အဲရီလိုဆိုပါတည်းအဲရီခါဘလူးကြီးကမင်းအသွေးသားကိုအနဲ့ရနေမှာပေါ့ဒီမနဲ့မင်းတက်ခဲ့တဲ့လူတွေနဲမမနေပဲဘလူးမကလည်းဘလူးဖြစ်နေလဲမသိဘူးငါရေအရန်ကလာပြီးအပြင်ထွက်ပြီးတော့ရေတောက်ကြရအောင်အဲရီလိုပြောတည်းဒီလိုနဲ့ဘလူးမတို့လင်မယားနှစ်ယောက်လုံးဟာအိမ်နားကရေရင်းတွေးစီသွားပြီးတော့ရေခတ်တောက်ပါတည်းအဲရီခါအိမ်ထဲမှာရှိနေတဲ့မင်းသမီးနှစ်ပါးကိုမြင်သွားပါတော့တယ်။မင်းသမီးနှစ်ပါးမှာသမီးငယ်ကအလိုလိမ္မာပါနဲ့တဲ့မိန်းကလေးဖြစ်တဲ့မင်းသမီးငယ်ဟာဘလူးမောင်နှံကရေရင်းအနာကနေမိမိတို့ကိုတွေ့သွားတဲ့အခါငါတို့နှစ်ယောက်တည်းအသက်ချမ်းသာရမယ့်ကိစ္စတခုတော့ငါအခုလုံးမဖြစ်မယ်။အဲဒီလိုတွေးမိတဲ့အဲဒီလောက်မှာတော့မင်းသမီးငယ်ဟာအိမ်ပေါ်ကနေအမြန်ပြေးဆင်းလာပြီးတော့ရေတွင်းရဲ့အနာမှာရက်နေတဲ့ဘလူးမောင်နှံအနာကိုကတ်သွားလိုက်တယ်။မင်းသမီးဟာဘလူးရဲ့ခြေဖနောက်ကိုလက်တစ်ဖက်နဲ့ကင်ထားပြီးတော့သူဇနီးရဲ့ခြေဖနောက်ကိုလည်းအခြားလက်တစ်ဖက်နဲ့ဆွဲကင်လိုက်တယ်။အဲဒီနောက်အားကုန်သုံးပြီးတော့တွန်းထုတ်လိုက်ရာဘလူးမောင်နှံဟာရေရင်းနဲ့ကျသွားတော့တယ်။ဘလူးမောင်နှံဟာရင်းနစ်ပြီးသိဆုံးသွားခဲ့တာပေါ့လေ။အဲဒီနောက်မင်းသမီးကသူ့အမစီပြန်လာပြီးတော့ဘလူးတွေကိုငါတက်လိုက်ပြီးအဲဒီလိုဂုံယူစွာပြောတယ်တဲ့။တကယ်နှစ်ယောက်လုံးလား
ဟုတ်တယ်နှစ်ယောက်စလုံးဒီလိုနဲ့မင်းသမီးနှစ်ပါးဟာပျော်ရွှင်သွားကြပြီးတော့ဘလူးမောင်နဲ့ရဲ့နေအိမ်နန်းတော်ကြီးရဲ့မှာနေထိုင်ခဲ့ကြတာပေါ့မင်းသမီးလေးကထိုနန်းတော်ထဲမှာဘလူးမောင်နဲ့တပ်ဖြတ်ခဲ့တဲ့လူတွေထမ်းနဲ့ရတဲ့အဝတ်အထည်ယတနာရွှေငွေတို့ကိုတွေ့ကြတဲ့အငယ်ဆုံးမင်းသမီးဟာမနေ့တိုင်းကျန်နွားဦးတွေကိုဇက်ကြက်မြေကိုခေါ်ဆောင်သွားပြီးတော့ထိန်းကြောင်ကမင်းသမီးကြီးကတော့နေအိမ်မှာပဲနေပြီးညစာကိုချက်ပြုတ်ရင်နေအိမ်ကိုဆောက်ရှောက်ပါတဲ့ပညာရှိကြီးဖြစ်တဲ့မင်းသမီးငယ်ကမနေ့ချိန်မှာသူ့မရဲ့အမအိုဤသို့မကြခဏပြောလေရှိတဲ့တစိမ့်တယောက်ယောက်ကယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ကလေးဖြစ်ဖြစ်အိမ်နောက်လာရင်နေပုံးနေပါဒါမှမဟုတ်အဲ့ဒီလူကအော်ဟစ်ပြီးတော့ရေတောင်းတောင်းတာလေးဖြစ်စေစည်ရတဲ့တရောင်းစားတယောက်ယောက်ကအစာကိုပေးကမ်းစွန့်ကျဲဖို့လာတောင်းရင်ဖြစ်စေအိမ်နာရောက်လာရင်လည်းနေရာဆုပ်ပြတ်တဲ့အဝေးကိုဝစ်ပြီးတော့ညနာကိုမီးသွင်းနဲ့တုပ်ပြီးထွက်ပြီးဆောက်ရွက်ပြီးမင်းရဲ့ရုပ်ရည်ကိုတတ်နိုင်သမျှအယုတ်ဆိုးတဲ့ရုပ်ရည်မျိုးဖြစ်နေပါစေဒီလိုမှမဟုတ်ရင်သူတို့ကမင်းကိုအာဓမခေါ်ဆောင်သွားလိမ့်မယ်အဲ့ဒါဆိုငါတို့ဘယ်တော့မှပြန်ဆုံနိုင်မှာမဟုတ်တော့ဘူးကောင်းပြီမင်းပြောတဲ့အတိုင်းငါလုပ်ပါမယ်ဒါပေမဲ့ငါတို့ဒီမှာနေရအချိန်တော့ကြာနေပြီဒီနေရာဘယ်သူမှမလာဘူးပါဘူးအဲ့ဒီလိုသူ့အမကညမကိုပြန်ပြောပါတယ်ဒီလိုနဲ့နောက်တနေ့မှာတော့မင်းသမီးငယ်ထွက်သွားတဲ့အချိန်ရာနီအမည်ရှိတဲ့မိဖုရားကသူမရဲ့အစီကံနေနဲ့ရပောင်းများစွာခီးထွက်ရင်ထိုနေရာနားကိုရောက်လာပါတယ်ထိုမင်းသမီးဟာမင်းသမီးနှစ်ပါးရဲ့ဖခင်ဘရင်ကြီးတိုင်းပြည်နဲ့ထိစပ်နေတဲ့အိန္ဒိယတိုင်းပြည်မှာဘရင်ရဲ့မိဖုရားဖြစ်တဲ့ဒီလိုနဲ့ထိုမိဖုရားဟာတောထဲမှာခီးလှည့်လှည့်ရင်းနဲ့ပင်ပန်းလာလို့ရေးစားလာပါတယ်အဲ့ဒီခါသူမရဲ့ရန်ရွှေတော်တွေကသူမအတွက်တောထဲမှာရေရနိုင်မဲ့စမ်းကြောင်းလေးတစ်ခုကိုလမ်းရှာပါတော့တယ်။ဒါပေမဲ့မတွေ့ပါဘူး။ဒီလိုနဲ့ရာနီကတောနဲ့ကြီးရဲ့မှာတီးတီးရှိနေတဲ့နန်းတော်ကောင်းကိုမြင်သွားတဲ့အခါအလုံးအံ့အားသင့်သွားပြီးတော့တောနဲ့ကြီးရဲ့မှာဒီလိုအိမ်မျိုးဘယ်သူကစောက်ထားရလဲ။ထူးဆန်းလိုက်တာ။တွားကြစို့အဲ့ဒီရပါရှင်တွေကတော့ငါတို့ရေပေးမှသိကြပါလေ။အဲ့ဒီခါမိဖုရားရဲ့ရန်ရွှေတော်တွေကဟမ်အမ်မတွားနဲ့အဲ့ဒီလိုအော်ဟေးကြတာပေါ့လေဒါကြီးကဘလူးကြီးတွေရဲ့အိမ်ပဲဒီနေရာကတုံ့လှုပ်စရာကောင်းတယ်အတန်မကြားသလိုဘသူမှလည်းမမြင်နိုင်ဘူးမိဖုရားဟာရန်ရှိတော်ကြီးရဲ့စကားကိုနားမထောင်ပဲတော့ခတ်ထားတဲ့အိမ်ရဲ့တကားကိုပုတ်လိုက်ပြီးတော့ဒီအိမ်ပါရှင်ရေငါးနဲ့ငါးလူတွေရေတောင်းဖို့ရေပေးနိုင်မလားအဲ့ဒီလိုအော်လိုက်ပါတဲ့ဒါပေမဲ့အတန်ဟူကြားပေမဲ့အိမ်ထဲကမိကလေးကပြန်လည်ဖြေးချားခြင်းမရှိဘဲနဲ့သူမရဲ့အခန်းမှာသာအလုံးများနေပြီးတော့ညနာကိုမီးသွင်းတဲ့တုံလင်းထားကမင်းညစ်နေတဲ့ဝတ်စုံကိုဝတ်စားထားပါလေ။အဲဒီခါရာနီမီဖုရားကစိတ်မရှိရောပဲတကားကိုခါရမ်းလိုက်ပြီးတော့နေဘသူဝဲဖြစ်ဖြစ်ငါ့ကိုဝင်ခွင့်ပြုပါ။နေဝင်ခွင့်မပြုရလေငါတကားဖွင့်ခိုင်းလိုက်မယ်။အဲဒီခါမှာအိမ်ထဲကတနာစရာမင်းသမီးလေးကကြောက်လန့်သွားပြီးတော့ညနာကိုဦးမဲရီနဲ့တုံလင်းကတတ်နိုင်သမျှအယုတ်ဆိုးအောင်လှုပ်ပြီးတော့ရေအိုးနဲ့အောက်ထက်ကိုဆင်းလာခဲ့ပါတော့တယ်။တကားကိုဖွင့်ပြီးရာနီမိဖုရားတောက်ဖို့ရေအိုးတလုံးကိုပေးလိုက်ပါတဲ့မိဖုရားရဲ့အပြူတော်ဟာသူ့မကိုကြောက်လန့်နေရကြောင့်ဘာစကားမှမပြောခဲ့ဘူးရဲ့ကွယ်ရာနီမိဖုရားကအလိုလိမ္မာပါနဲ့တဲ့အမျိုးသမီးတူဦးဖြစ်တဲ့သူ့မဟာရေမတောက်ခင်ဒီရွယ်ကွက်ကိုယူလာပေးရအလွန်ထူးဆန်းတဲ့သတော်ဟာကြီးပါလားသူ့မကလှပလိုက်မယ်လို့ထင်ရတယ်ဒါပေမဲ့သူ့မရဲ့မျက်နှာကညစ်ပတ်နေလို့ရေချိုးဖို့လူနေပုံရပြီးတော့သူ့မရဲ့ဝေစားစီမှုကလည်းအရန်ကိုညစ်ပတ်နေရဲ့ဒီညဘက်တဲ့အရာတွေကသူမရဲ့မျက်နှာလှလှလေးကိုဖားကြောင့်များဖုံးကွယ်ထားပါလေ။ဒါအရင်သဘာဝမကျဘူးလို့ထင်တယ်။အဲအကြောင်ရာနီမိဖုရားဟာရေတောက်မဲ့စာမင်းသမီးလေးရဲ့မျက်နှာကိုရေရည်နဲ့ပတ်လိုက်ပါတော့တယ်။မင်းသမီးလေးကရေရည်ဆူရွှဲသွားတော့မျက်နှာကမီးသွေးတွေကိုဆေးချလိုက်တယ်လို့ဖြစ်သွားတာကြောင့်သူမရဲ့နူးညံ့တဲ့အသွင်ပြင်နဲ့လှပတဲ့အသားရည်ကပေါ်လာခဲ့ပါတော့တယ်။အဲဒီခါမင်းသမီးလေးကသူမကွယ်ဝဲထားတာတွေပြက်သွားလို့တဲထန်စွာငူကြွေးတာပေါ့လေအဲ့ဒီမှာရာနီမိဖုရားကမင်းသမီးရဲ့လက်ကိုဆုပ်ကန်ပြီးတော့အခုအမှန်တိုင်းပြောပါနေကဘသူလဲနေဘယ်ရလာလဲနေအဖေနဲ့မိယာဘသူလဲနေဘာလို့တော်ထဲမှာတယောက်တည်းနေနေရလဲငါ့ကိုပြန်ပြောပြမပြောရင်နေရဲ့ကောင်ဖျက်လိုက်မယ်အဲ့ဒီလိုဆိုပြီးတော့ဓားကင်အဆောင်ရှောက်တယောက်ကိုခေါ်ကဓားမူပြီးမေးလိုက်တဲ့အဲ့ဒီမှာမင်းသမီးလေးလည်းအလွန်ကြောက်လန့်သွားပြီးတော့သူမဟာလေရင်တပားရဲ့တမီဖြစ်ကြောင်းရွက်ဆက်ကြမ်းကြုတ်တဲ့မိတွေးကြောင်းတော်ရဲကိုထွက်ပြေးခဲ့ပြီးတော့ဒီအိမ်မှာနေထိုင်ရကြောင်းပြောဆိုပါတယ်။အဲရီကမိဖုရားရာနီကမင်းသမီးလေးကိုတနာသွားပြီးတော့"အိုးလှပတော့ကလေးငါမသိလို့ငါကြမ်းတမ်းမှုအတွက်ခွင့်လို့ပါမကြောက်ပါနဲ့ကျွန်ုပ်နဲ့အတူအိမ်သို့ခေါ်ဆောင်သွားပါမယ်။
တင်းရဘရင်ရဲ့သမီးဖြစ်တာကြောင့်ငါသားအတွက်တင်းတော်ရဲ့ကျင်းဟာစနီးဖြစ်နိုင်တယ်အဲဒီလိုဆိုပါတယ်ဒါပေမဲ့ဘီဘီယာရာနီကမင်းသမီးလေးနဲ့စကားပြောလေမင်းသမီးလေးကပိုထိတ်လန့်သွားပြီးငူလီလီဖြစ်နေတော့ပါတယ်မင်းသမီးလေးဟာမိဘယာကိုသူ့ညမအကြောင်းဘာမှတော့မပြောနိုင်သေးဘူးလေကွယ်ဒီရာနီမိဘယာကသူ့မကိုတက်ပြစ်လိုက်မယ်လို့တွေးနေတဲ့တကယ်လို့သူ့မမှာညမရှိရဲ့လို့ကြားရင်လေသူတို့တက်ပြစ်လိုက်မယ်လို့ထင်နေတဲ့နောက်ဆုံးတော့ရာနီမိဘယာကသူ့မရဲ့ရွှေရော်တယောက်ကိုဒီမိမ့်မပြောဝန်းရီတစ်ခုနဲ့တင်လာခဲ့ငါတို့အိမ်ပြန်ကြမယ်မင်းသမီးလေးကဝန်းရင်နဲ့ထဲ့ခေါ်ချင်းခံသွားရပြီးတော့သူမကဘယ်နေရဘယ်ဟူသွားနေလဲလို့မသိဘူးလေကွယ်အဲ့ဒီခါမှာတော့သူမဟာသူမရဲ့ညီမဖြစ်သူအိမ်ပြန်လာရင်သူမကိုမတွေ့ရအခါစိတ်ပူနေမှကိုတွေးမိပြီးတော့သူမနဲ့ပတ်သက်တဲ့တဲနှုံစားထားခဲ့ဖို့တွေးမိပါတဲ့အဲ့ဒီမှာမင်းသမီးကသူမကိုခေါ်ဆောင်သွားတဲ့လမ်းမှာသူမရဲ့လက်ဘေးမှာဆွဲထားတဲ့ပလဲကျိုးတွေကပလဲတွေကိုကျဲချခဲ့တဲ့အဲ့ဒီနောက်သူမရဲ့စာပေကိုအစိမ့်စိမ့်အမွားမွားဆုတ်ဖြဲပြီးတော့စာရီတပိုင်းစီကိုလည်းလမ်းမှာပြစ်ချခဲ့ပါတယ်။နန်းတော်ဝအောင်ရောက်တဲ့အခါနောက်ဆုံးစာရီကိုသူ့မှာပြစ်ချလိုက်ပါတယ်။နန်းတော်ရောက်တဲ့အခါရာနီမီဘီယာကသူ့သားကိုလာဖို့အမိန့်ပေးလိုက်တော့တယ်။ငါသားမင်းရဲ့အတွက်သတို့သမီးရွေးမှုအချိန်အတော်ကြောင်ငါစောင့်နေခဲ့ရတာအခုတော့တွေ့ပြီ။အဲဒီလိုပြောရင်းနဲ့တော်ရရမင်းသမီးလေးကိုရှေ့ကိုထုတ်ပြလိုက်ပါတယ်။မင်းသမီးဟာငိုကြွေးနေစေဖြစ်တဲ့အဲဒီခါမင်းသားကသူမဟာလက်ထက်ရဲ့ဆန္ဒရှိရဲ့သတို့သမီးမဖြစ်နိုင်ဘူးသူမဘာလို့ငိုနေရလဲအဲဒီခါရာနီမီဘီယာကမင်းသမီးလေးကိုချော့မော်ပြီးတော့မကြောက်ပါနဲ့သမီးရဲ့ငါတက်နိုင်သမျှတော့မင်္ဂလာပွဲကိုရွှေဆိုင်ထားလိုက်ပါမယ်မင်းစံနာမပါရင်အတင်းမင်္ဂလာဆောင်ရမယ်လို့ငါမစုလို့ပါဘူးဒါပေမဲ့မင်းသမီးလေးဟာသူမရဲ့ညီမအကြောင်းကိုသာတွေးတောနေပြီးတော့တုံ့လုံခြောက်ခြားနေလို့တခြားဘာမှမပြောနိုင်ခဲ့ဘူးလေကွယ်အဲ့ဒီချိန်မှာတော်ရီကနေတိုးချောင်းသွားတဲ့မင်းသမီးငယ်ကပြန်ရောက်လာခဲ့တော့တဲ့။အဲ့ဒီမှာမင်းသမီးငယ်ဟာသူ့မမရှိတာကိုတွေ့လိုက်ရတဲ့အခါတယောက်ရောက်တော့ဒီကိုရောက်လာပြီထင်တယ်။သူတို့ငားမအောင်ခေါ်သွားတာဖြစ်မယ်။မင်းသမီးငယ်အိမ်ပြန်ရောက်တဲ့အခါအချိန်ဟာညနေဆောင်ဖြစ်နေရကြောင်းမနံမူလေးနဲ့အခါမှာမင်းသမီးငယ်ဟာသူ့အမကိုရှာဖွေဖို့ထွက်လာခဲ့တဲ့။အဲ့ဒီခါလမ်းမှာသူ့အမချထားခဲ့တဲ့ပလဲပဒီစီတွေစာရီတွေကိုတွေ့ရပါတဲ့။မင်းသမီးငယ်ဟာအဲ့ဒီလမ်းကြောင်းအတိုင်းပဲလိုက်လာခဲ့ပါတယ်။မင်းသမီးငယ်လေးဟာတောထဲမှာရပောင်းများစွာခီးရင်းနေရတာပေါ့လေ။သုံးလျက်နေမှာစာရီတစတွေ့တဲ့ဒီလိုနဲ့ဇွဲမလျှော့ပဲလိုက်လာလိုက်တာမျိုးကြီးတစ်မျိုးစီကိုရောက်လာပါတော့တယ်။လူတွေရှိတဲ့မျိုးကိုရောက်တဲ့အခါအမြော်အမြင်ရှိတဲ့မင်းသမီးငယ်ကဤသို့စဉ်းစားလိုက်တယ်။လူတွေကငါ့အမြင်ငါ့မလို့ပဲခေါ်သွားလိုက်မယ်။ဒါဆိုငါတို့နှစ်ယောက်ဘယ်တော့မှပြန်တွေ့ရတော့မှာမဟုတ်ဘူး။အဲ့ဒီလိုတွေးမိလိုက်ပါတဲ့။အဲ့ဒါနဲ့သူမဟာသူမရဲ့ရုပ်သွင်ရုပ်ဟုံးခွေဖို့စဉ်းစားထားတဲ့မင်းသမီးငယ်ဟာအရင်လိုတွေးနေနမ်းမေးမှာကြောင်ဦးကြီးတကောင်းရဲ့အယူစုနဲ့ကွဲအပ်၆ကတ်နေရဲ့အမွေတွေကိုတတိထားမိလိုက်တယ်။မင်းသမီးငယ်ဟာကြားရဲ့အရေးပြားကိုခွာယူပြီးတော့ရေရွေနဲ့စေးချကချစ်စရာကောင်းတဲ့သူမရဲ့မျက်နှာနဲ့လေပင်းနေပေါ်မှာနနက်ဖို့အဖြစ်ဆွတ်တင်လိုက်ပါတယ်။ကြားရေပြားမှာကြားဖို့တရံမရှိရောပဲဝါရောင်သာရှိပြီးတော့အဖွားကြီးတဦးရဲ့အရေးပြားလို့တွန့်လိုက်နေအောင်မင်းသမီးငယ်ကပြုပြင်လိုက်ပါတယ်။အဲဒီနောက်တော့သူမကဒုတ်ရည်တစ်ချောင်းကိုထောက်ပြီးတော့မြို့ရဲကိုဝင်လာခဲ့ပါတော့တယ်။သူမကသူမရဲ့အမအနောက်ဆုံးချထားတဲ့နန်းတော်ရှိကစာရီစာကိုတွေ့လာရတဲ့။ဒါပေမဲ့သူမကနန်းတော်လေးကိုဝင်မရလို့နန်းတော်အနားမှာပဲတဝဲလက်လေးလှုပ်နေရောတဲ့။နန်းတော်လေးမှသူမရဲ့အမရှိရမယ်လို့ခံစားမိနေတဲ့။နန်းတော်လေးကလည်းအလွယ်တကူဝင်ဖို့မလွယ်တော့သူမကနန်းတော်နားမှာနေပြီးတော့စောင့်ကြည့်ဖို့ဆုံးဖြတ်လိုက်ပါတော့တယ်။အဲ့ဒီချိန်မှာနန်းတော်နဲ့အနီမှာလယ်သမားတဦးပိုင်ဆိုင်တဲ့အိမ်ငယ်တစ်လုံးရှိတဲ့ဘွားကိုရောင်းဆောင်ထားတဲ့မင်းသမီးငယ်ဟာထိုလယ်သမားအိမ်ကိုသွားပြီးတော့တဲခွခွင့်တောင်းရာရိုးသားပြီးတော့ကျင်းနာတတ်တဲ့လယ်သမားမိသားစုကတဲခွခွင့်ပေးခဲ့ပါတယ်။နန်းတော်နဲ့လယ်သမားအိမ်နဲ့ကက်လျက်အနီမှာတော့ရောင်းဆောင်ကြပန်းကြီးများရှိတဲ့ရေကန်ကြီးတကန်လည်းရှိပါတယ်။ရာနီမီမီယာကထူရင်ကန်ကိုအလိုပဲနှစ်သက်တယ်လေကွယ်။လေသမားကြီးမှာတဲခုနေတဲ့မင်းသမီးလေးကမနှက်တိုင်းမူးမနှင်းမိအချိန်ဒီမှာထူကန်ကိုသွားပြီးတော့သူမရဲ့မျက်နှာနဲ့လဲပင်းနေမှာကြားရည်ကိုနီကိုချုပ်ပစ်ပြီးတော့ကိုလဲတန်းစင်စီကြောပါတယ်။အဲဒီနောက်ရင်မိုးချိုးပြီးတော့သူမရဲ့လှပတဲ့စပင်းလေးကိုဖြန့်ချထားကကြာပန်းပွေးဖတ်တွေကိုဝင့်စင်ပြီးတော့လွတ်လပ်စွာအနားယူပါတဲ့။အဲဒီချိန်မှာကြားရည်ကိုရှော့ဖို့ပြီးတော့လှမ်းထားပါတဲ့။ကြားရည်ကိုခြောက်သွားတဲ့အခါပြန်ဝင်ပြီးတော့ပြန်လာခဲ့ပါတယ်။အ
Erilo Loney, a tato jareka, Rani Mimiaga, Duma Yiganga, Tavani Pioniago, the D Tami Dodre, Erada, Nanoriani, Dinashi Muma Dine, Tami Doraboli, Muma Dria, Dikesane Batabi, the co shall be who calcandi tade, Erima, Mimia Rani, Tanga Minaga, D the co, Nati Tabo Shane Mava, Erilo Piovi shall be who down in United Day, Erinama Minaga.Gambellia, the Benitama, the co pamu, Boami or Sauni de Minaha, the Nya Dalo, the Kogo, Sauti Nibime, Maduya Uregue, Dilone, Ayo Dete Yaudeca, Minalia, Alone Enga Lava de Re, Eritema, Minangeha, a boy dia, Gamma Mortelara go, Dria de Re, Minangea, the Ipatiaro, the Coma Pianima, Wulo, Dreamy Libime, a partya, Gambambo, Tai Tala de Re.ပြီးတော့အကြမ်းနေကိုခုဆွနေပါတယ်အဲရီကမင်းသားလေဟမ်ဒါဆိုဒါတခိုးပဲဒီမိမကြီးကအကြမ်းနဲ့ဘာလို့မလို့လဲမင်းသားငယ်ကစိတ်ဝင်စားကြည့်နေတော့မှာပဲအဖွားကြီးကသူ့မရဲ့အရေးပြပုံကအခွန်လေးကိုခွာချလိုက်တဲ့အခါအလုံးနုပြူလာပါတဲ့မင်းသမီးလေးရဲ့မျက်နှာသွင်းပြီးပေါ်လာတဲ့ဟာဒါလူမဟုတ်ဘူးနတ်သမီးလေးလားမင်းသမီးလေးကသူ့မပြူပဲရှိတာတွေကိုဆောက်ရက်ပြီးတော့လေသမားရဲ့အိမ်ကိုပြန်သွားခဲ့ပါတယ်။ဒီလိုနဲ့အဖွားကိုရောင်းဆောင်ထားတဲ့မင်းသမီးငယ်ပြန်သွားတော့မင်းသားငယ်ဟာသူ့အမေစီပြေးပြီးတော့အမေလေသမားအိမ်ထဲမှာနေတဲ့အဖွားကြီးကိုကျွန်တော်လက်ထပ်ချင်တယ်။အဲရီလို့ပြောတဲ့အဲရီကရာနီမီမီယာကအလုံးအံ့ဩသွားပြီးတော့ဘာမင်းယူနေရမယ်။ဒီလိုအဖွားကိုလက်ထပ်လိုပါလားမဖြစ်နိုင်ဘူး။မင်းဟာမင်းသားကဘာပေါ်မှာရှိရဲ့အလုံးလှပတဲ့မင်းသမီးကြီးအများကြီးရှိရဲ့မင်းတို့ဒီလိုအဖွားအုံနဲ့လက်ထပ်မပေးနိုင်ဘူး။ရာနီမီမီယာကအဖွားအုံနဲ့သူ့သားကိုလက်ထပ်ပေးဖို့ငြင်းဆန်နေပြီးမဲ့မင်းသားငယ်ကတကြီးကြီးပူဇော်နေရကြောင်းနောက်ဆုံးမှခွင့်ပြုပေးလိုက်ရတဲ့။ရာနီမီမီယာကအဖွားအုံနဲ့လက်ထပ်တဲ့အတွက်အလိုရှိတာကြောင့်မင်းသားငယ်ရဲ့လက်ထပ်ပွဲကိုအကျဉ်းယုံတာကျင်းပစေပါလေ။မင်္ဂလာဆောင်ပြီးတဲ့အခါမင်းသားကသူ့ရဲ့ဇနီးဖြစ်သူကိုနူးညံ့တင်မှုရဲ့ချစ်ဇနီးဒီအရေးကုန်ဟောင်းနေကိုဘလောက်ကြာကြာဝေထားဖို့စိတ်ကူးထားလဲပြောပြပါအောင်ချွတ်လိုက်တာပိုမကောင်းလားမင်းသမီးလေးဟာသူ့မရုပ်ဖြတ်ထားတဲ့အကြောင်းမင်းသားသိသွားတာကိုအံ့ဩနေတဲ့သူကစင်နာပုံတော့ရတယ်ဒါပေမဲ့ဒီရုပ်ဆိုးတဲ့အရေးကုန်ချွတ်လိုက်ရင်ငါခင်မူကငါလှတာတိတ်သွားလိမ့်မယ်အဲဒီခါသူငါ့ကိုနန်းတော်မှာပဲထားလိမ့်မယ်ဘယ်တော့မှထွက်သွားစေမှာမဟုတ်ဘူးပြီးတော့ငါမကိုငါဘယ်တော့မှရှာလို့တင်မှာမဟုတ်တော့ဘူးဒါကြောင့်ငါဒီအရင်ကိုဖဲတာမကောင်းအဲဒီလိုတွေးမိပြီးတော့အဖွားကိုရောင်းဆောင်ထားတဲ့မင်းသမီးငယ်ကမင်းသားကို"အိုးမင်းသားတင်ပါဦးဆိုလို့မယ်ကျွန်တော်မသိဘူးဘသူမှသူတို့ရဲ့အသားအရေကိုပြောင်းလဲလို့မရပါဘူး"အဲဒီလိုပြောရင်းနဲ့သူမကအလုံးအသက်ကြီးနေတဲ့တော့မရှိတဲ့အဖွားကိုတယောက်လိုညှဉ်းညူပါတဲ့အဲဒီခါမင်းသားလည်းမင်းသမီးလေးကိုအလုံးသဘောကျသွားရင်ရီမောရင်တွေးမိပါတယ်စောင့်ပါမယ်ဘလောက်ကြာကြာခံမလဲစောင့်ကြည့်ပါမယ်ဒီလိုနဲ့မင်းသမီးလေးဟာအဖွားကိုအသွင်ကိုဆက်လက်ထိန်းသိမ်းထားခဲ့ပါတယ်။မနက်၃နာရီလောက်မှသာမိုးမလေးကအိပ်ရာထပြီးတော့ရေဆေးပြီးပြန်ဝတ်ပါတယ်။ဒီလိုနဲ့အချိန်အတော်ကြာတော့မင်းသားကဓာတ်ကိုတိသွားပြီးတမနက်အစောကြီးထကအရေးပြားကိုစေးကြောနေစေနောက်ခန်းစီတိတ်တဆိတ်လိုက်သွားခဲ့ပါတယ်။မင်းသမီးလေးကအရေးပြားကိုကျမ်းပြင်ပေါ်မှာခြားထားစေခိုးယူကအရေးကုန်ကိုမီးရဲပစ်ချလိုက်ပါတယ်။အဲဒါကြောင့်မင်းသမီးလေးကဝိစီယာအရေးကိုဟောင်းမရှိတော့ဘဲသူ့တရံနဲ့အသွင်ပြင်းတာပေါ်လာပါတော့တယ်။သူ့မရုပ်ဖြတ်ထားတာတွေပျောက်ကွယ်သွားတော့မင်းသမီးလေးဟာစိတ်မကောင်းဖြစ်နေစေခင်မိုးဖြစ်တဲ့မင်းသားရုံရုံရှင်ရှင်နဲ့ပြေးလာပြီးတော့ချစ်လေးမင်းရဲ့အဖွားကိုအသားယူရင်အခုပမာလေးအဲဒီလိုလှမ်းပြောင်းလိုက်တဲ့မကြမီနန်းတော်တစ်ခုလုံးကမင်းသားလေးပိုင်ဆိုင်ထားတဲ့ဇနီးချောလေးအကြောင်းဝမ်းမြောက်စရာတဲ့ရင်ကိုကြားလိုက်ရပါတဲ့အဲဒီခါမှနန်းတွေးမှလူအလုံးကဝမ်းမြောက်သွားပြီးတော့လှလိုက်တာ"သူကငါတို့မင်းသားကြီးနဲ့လက်ထက်မဲ့တော်ရီယာမင်းကလေးနဲ့တူတယ်နော်""ဟုတ်တယ်"အဲဒီနောက်မှာတော့မင်းသားငယ်ကသူ့ဇနီးအချောလှလေးကိုသူ့ကိုကြီးဇနီးလောင်းနဲ့မိတ်ဆက်ပေးဖို့ခေါ်သွားတယ်တဲ့မင်းသမီးလေးကသူ့ရဲ့လင်းကြီးမအခန်းထဲကိုရောက်တဲ့အခါသူ့လုံးဝမျှော်လင့်မထားတဲ့ပျောက်ဆုံးသွားတဲ့အမဖြစ်သူကိုတွေ့လိုက်ရတော့တာပေါ့လေအဲဒီမှာညီမတစ်ယောက်ကဝမ်းသာပျော်ရွှင်စွာနဲ့ရေဖတ်လိုက်ကြပါတော့တဲ့ဖြစ်ချောင်းကုန်စင်တည့်ရဲ့အခါနန်းတို့တစ်ခုလုံးကလူအလုံးကပျော်မပြတတ်အောင်ဝမ်းသာသွားကြတဲ့ပျော်ရွှင်သူတွေအလုံးနဲ့မှအပျော်ဆုံးကတော့မင်းသမီးနဲ့နှစ်ယောက်ပဲဖြစ်တဲ့ဒီလိုနဲ့နောက်ဆုံးမှာတော့အလုံးပြန်လဲစုံစည်းပြီး
ငြိမ်းချမ်းမြော်ရွှင်စွာတသက်တာလုံးအတူတကွနေထိုင်ခဲ့ကြပါတော့တဲ့ကွယ်ပုံမြင်လေးကတော့ဒါပါပဲကွယ်ပုံမြင်လေးကတော့စာရေးသူရှာရေးသားထားတာပဲဖြစ်ပါတယ်ပုံမြင်လေးကိုလည်းအစားအနေအစုံတိုင်းနားဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်